ဂျာနေကျော်မမလေးရဲ့1955ခုနှစ်အကောင်းဆုံးစာပေဗိမာန်စုရခံရဝိတ္ထုမိုးမခုယောသမီးနုပညာရှင်ဒနုပြုညွတ်ညွတ်ရွှေဇာညွှန်းရေးသားပြီးရုပ်ဆောင်ထားလိုက်တာဒနုပြုကြည်ကြည်သိန်းစီစဉ်တင်ဆက်လိုက်တဲ့မိုးရွေမခုညီညီမင်းအမှုပြုညွညွရွှေနဲ့အကယ်ဒမီတော်မင်းတို့ကိုဥဆောင်ပါဝင်လှူကြားထားကြတယ်ဘုံရွေမဟုဒါကစာလက်တည်းရှင်ဘုံဘလူးဘရာသာကုမ္ပဏီရပါခွေဟဲ့လားအဝေတော်ဘူနေဖို့အိတ်တလုံးရှာခိုင်းတာခွေရဲ့ကဲပါတမီးရဲ့တည်တည်ချာချာပြည့်အောင်တမီးအပူကြီးသူ့အိမ်မှာဘာလုပ်နေလဲနှမ်းခေါ်လိုက်စမ်းပါဖခင်အောင်ခွေရလေလေသမီးညာအထင်သေးလို့ဒီတော့တော့သမီးဖတ်တတ်ပါတယ်ခွေကဲပါပြေးကျင်းအောင်အခုကြီးကိုသမီးခေါ်ပေးပါမယ်နော်အေးအေးအခုကြီးအခုကြီးဟေးခဏခဏကဲသမီးညအခုကြီးကိုကုမ္ပဏီကစာပြလိုက်ပါကဲရော့ခွေ Dear Mr. Bodin please find a good resident as soon as possible for an officer who is coming to Molnijun town to open a berry buying center Block Brother Company Limited ရန်ကုန်မော်မြင်းမျိုးမျိုးမှာစပိုင်ဖွင့်ပြီးစပားဝယ်တော်ဘုံနေဖို့တွေ့အိမ်ကောင်းကောင်းနှလုံးအမြန်ရှာပေးဖို့ Block Brother Company ကအကူအညီတောင်းလိုက်တဲ့စာပဲဖြစ်ဖြစ် Company ကအိမ်ကောင်းကောင်းတလုံးရှာပေးဖို့ဟုတ်လားဟုတ်တယ်ပဲတမီးပြောတာမှန်ဘူးလားဟင်အဝယ်တော်ဘုံနေဖို့အိမ်ရှာခိုင်းတာပါလို့ပြောတာဟင်အေးဘီယာသူသားခေါလိကျောင်းထွက်ကြီးပြောတာမှဖတ်တာမှဟုတ်တယ်မှန်တယ်ထင်းနေလားနောကြီးတော့တယ်เอ้ฮอกป่าจ๋องัดตู่มาเหมียอทินเต้อยู่โอ้บ่ฮู้บ่ตะนี้เยตะพี่อ่ะติติจ่ายาติจินโลบ่าเก๋ๆๆเอ้าอูว่าตะมี้โหมะยุ่นน่ะบ่โลบ่ฮู้บ่ล่ะเก๋ๆๆไอ้ชาวโหหลุดจ๋าอะฉิ่งซ้วยนี่โหลบ่ผิดผู้เฮ้โบนี่โหไอ้ซูจ่อยงติยงเนี่ยแหละบ่ผิดผู้เฮ้ไอ้ย่าตองเปลี่ยนสินยาม้วนมาหยาอู้แม่บ่ล่ะหุบเด้มะมายจนแล้วอะกุซินซ้านี่ดีมอลเมนยุ่นตะมี้โหลงสู่ล่ะแลကိုချီယာကြီးပဲလေဘယ်နေရာဘာရှိတယ်ဆိုတာသိထားတော့ဘုံနဲ့တင့်တော်မဲ့အိမ်ကိုကျွန်တော်မျက်စိထဲမှာသိမမြင်ဘူးအဲ့ဒီတော့သားကြီးတို့ကတော့မြို့ထဲကတနေရာရာကိုပြောင်းပြီးနေလိုက်ပေါ့ကွယ်ကောင်းပါလေဖေဖေကောင်းပါလေဖေဖေတို့ကောင်းမလို့သာစီစဉ်မှာဟေးဒါဆိုရင်သမီးတို့နဲ့တချံနဲ့အင်းကြီးကိုက်ရပေါ့နော်အေးအဲ့ဒီအစီအစဉ်ဖိတ်ကောင်းဖိတ်ကောင်းလေကွယ်ရောက်ပြီနွားနုပူပူလေးတောက်လိုက်ပါအောင်ဖီဖီလည်းပင်မလှပါဘူးနားပါအောင်ဖီဖီရေနော်တနေ့အိမ်ရောအလုံးလက်ဆက်တတ်သွားပြီဖီဖီဘူကဘယ်တော့လာမယ်မသိပဲနဲ့ဖီဖီရေဆိုနေပါဘူးတမီးရေအိမ်အတွက်အဆင်သင့်ရှိပြီလို့ဇာပြလိုက်မှာပဲရောက်လာမှာပေါ့ကွာတန်ကျူစာခင်ဗျာတန်ကျူစာဟောအေးကဲဖတ်ပါအောင်တမီးရေFurniture and the servants will arrive tomorrow. Meet at the jetty. Yangon Blue Brother Company ya yai lite da kwe. Ain nong pisi de ne a sei gan ni manet phan yauk lite me de. Timor sin chu ba de. Da so manet mo manet kin timor sei sin chu ma de tami. ဆွေးတမ်းကြရတယ်။တင်မဆိုင်နေပြီ။လာကြတော့မင်းလာကြတော့မင်းငါစီထဲမှာဝင်းတာနေတယ်လို့ပဲ။ဟေးပြောရင်ဆိုရင်ပစ္စည်းတွေတဲလာကြပြီ။လက်တွန်းလှဲတွေရောအလုသမားတွေထမ်းလာတာတွေရောထီယူတစ်တာကြီးတစ်တာငယ်တွေနဲ့ဟာဘာပစ္စည်းတွေများပါလဲများလိုက်တာ။ဗီဒီယိုကလထိုင်းနေဆိုဖာတွေရတယ်အများကြီးပဲ။ဟေးဟ
ဖြူဖြူကြီးကဘာကြီးပါလိကြီးတော့သိကြီးတော့သိဟေးခဏခဏဖြူဖြူကြီးကိုထွက်ကြည့်ပါအောင်ဟုတ်ပါရဲ့ဟဲ့ဘာတိတာကြီးပါလိဖြူဖြူကြီးနော်ဟုတ်တယ်နော်ဖြူဖြူကြီးအော်အေးအေးသိပြီသိပြီဟဲ့ရေခဲတစ်တာဟဲ့ရေခဲတစ်တာအော်ရေခဲတစ်တာဟင်းဘိုးကလည်းတခါတည်းမပါသေးဘူးနော်ဟင်းညံ့ညံ့ရောက်စေခြင်းလားဗာပြီးအေးဘာပဲဖြစ်ဖြစ်ကိုအတိုင်းဝိုင်းနေခုလို့ဘိုးတယောက်လာနေတာကိုကဘလောက်မျက်နှာရှိထားတယ်လဲ။ဟိုလေအိုသေးတဲ့မြတ်တို့ဟင်လေဝိုင်းမေးလိုက်ကြတာဟေး။ဟိုကြီးတော့တက်တူအိမ်ကိုလေခုတက်ကြည့်ဘိုးမလာသေးဘူးလားမလာသေးဘူးလားနေတော့ကြီးတော့တဲ့ဟမ်ခုမှကြီးလိုက်စမ်းဘိုးအစီကံနှစ်ယောက်ကိုအေးဟုတ်ကဲ့နှစ်ယောက်တောက်တော့ဘိုးအိမ်နေမဲ့အစီကံနေရာလေဒီအစီကံသာဆိုတဲ့တော့ဂန်းငယ်ဆိုင်နေဟာဖေဖေပြန်လာပြီပစ္စည်းတွေအလုံးအစုံရောက်ပြီလားဖေဖေပစ္စည်းတွေတော့အလုံးအစုံရောက်ပြီတနည်းရေအခုလာမဲ့ဘိုးကအင်္ဂလိပ်ဘိုးမဟုတ်ဘူးဗျာဗမာဘိုးတဲ့ဟေးဗမာဘိုးတဲ့ဟုတ်တယ်မယ်ဟုတ်တယ်ဟိုတငယ်မောင်ညကသခင်တော့မနေ့ဖန်ညနေမှာပွဲကြီးကလေးနဲ့ရောက်လာပါလိမ့်မယ်ခမ ्या လို့ပြောတော့ဘိုးပဲအောင်မိတာပေါ့ဗျာကျွန်တော်ကအနောက်တဲတဲ့ပစ္စည်းတွေကလည်းများလွန်းတော့သူ့ဘိုးမှပါလိုက်လာမှလားလို့မေးမှသူတို့တခင်ကဘုံမဟုတ်ဘူးဗမာတဲ့ဗျာ။အေးတို့ကတော့တကယ်ဘုံမှတ်တော့ဟွညိုလင်းကျင်နေတော့တခြားစီဖြစ်ကုန်ပြီဟေး။အဲဒါနဲ့နေစားမအောင်ဘယ်သူတဲ့လေ။ဥစောဟံတဲ့။အသက်က38နှစ်လောက်ရှိပြီလို့ပြောတာပဲ။မနက်ဖန်ညနေကျတွေ့ရမှာပေါ့ဗျာ။ဘေးလူလူစားနေပါလား။မင်းအိမ်ဆိုးအိမ်ကမှဖျားထူတတ်တဲ့အစီကိုင်းကငါတွေ့ခဲ့ပြီပါ။ဗမာအချင်းချင်းသခင်ဆိုတဲ့ခေါ်တာကအကြံစည်အကြထူလိုက်ဝေဝေရှင်ကိုဘက်အင်ကအဝဲတော်ဖို့လေညကအတော်ညစ်နေမှရောက်လာတယ်တော့မော်တော်ဆက်ပြက်လို့တဲ့ဟာလာဝေဝေအေးပြောသွားတယ်ကြီးတော့တဲ့ရောက်တာတော့မသိလိုက်ဘူးပေါ်တက်ကနေသွားချောင်းကြည့်အောင်သူတို့တခင်မရောက်ခင်တနေ့လုံးဘာတွေပြင်ဆင်ထားလဲမသိဘူးကြီးတော့တဲ့ဟဲ့ဘာတော့ဟောရေချိုးပြီးတနခါသွားလိမ့်ကြီးလေလင်းမပေါ်ကြီးတော့တဲ့ကြီးတော့တဲ့ကိုပြောစရာရှိလို့ကဲဆိုသားလောင်ဟိုဘေးအင်ယာဘူဧကန်းကိုလေကြီးတော့တဲ့ကြည့်ပြီးပလားဟင်းအင်းမကြည့်ရသေးဘူးမလီခဏလိုက်တာကြီးတော့တဲ့ရေသိလားเอกันมานี่กอซอมีโกยางนี่โคมีซุปเปอร์แคลทไทนี่ไว้ฉาทาดิตอไอ้ดานี่ไม่กะเตวูจีรอเตยอืมซูซ้ามาอเอกันอเนมาท้นทาเดมีลุงนี่ยาเลยอะปองอ่ะอุ๊ซ้องหนองคลีซ้องปะเต็งนี่หลอกชื่อเลยจีรอเตยอะยันหละอะยันคันน่ะดาเววีวีรุเอกันเนี่ยเมียกวาช้าไล่ตาอ๋อกวาซูดิไอ้นี่อ่ะนี่รุอโพเล็ดแท้กระเดะอ่ะไอ้นี่โกเอ้นี่เผ่ตะแต่ชื่อบีดิอ๋อพี่ๆตะเต้ชื่อนี้ชื่อไอ้ไอ้นี่บัวปิสิอานะชื่อซ้ำมาจังสะเว้ยบัวมามีพลาสงนี่คุณอิจิอยู่ติงสลิขွဲเลิกท่าเนี่ยป้ายนี้มีบันนี่อ่ะเลยมีคุณฤทธิ์ถุยท่าเนี่ยถุยกันนี่อ่ะเลยมีเยดิปี้จันทร์ไล่กันยืนเสียงก้องกูเอกันโหหล่ะบิหลุทิ้งเลยอ่ะตุนญาเอกันเนี่ยชินจิတော့มาบ้าน่ะไม่ใส่นะกวาดช้าไล่จ้าชิปูรังก้องฮะကိုပဲအိမ်ကနောင်နံကြတယ်အသာချောင်းကြည့်အောင်ပါဟေးပြင်ထားလိုက်တဲ့အချူပွဲဝိုင်းကြီးရတယ်ဖုံးကြီးဝကြတယ်ကိုပဲအိမ်ကလူပူဆန်းဆန်းနေနေရဟဲ့သိကောင်းပါလေအိုးငါဘာရှောက်ပြင်းနေပါလဲดูดูดูเตยเว
လန့်လိုက်တာမိွေရဲ့တကယ်ကြီးရေချိုးပြီးရတက်ပြီးအလှပြင်လိုက်တာခုမှပဲပြီးတော့တယ်ဟဲ့အောက်မှာလေတဲ့ကဧည့်သည်တွေရောက်နေတယ်သိပါတယ်ကြီးတော့တဲ့ကြီးတော့တဲ့ကိုပြောစရာရှိလို့ဘုပဲအိမ်ရဘူးအကြောင်းကြီးအေးအေးပြောစမ်းပြောစမ်းဟိုဝီဝီကြီးတော့တဲ့နဲ့စကားပြောပြီးအပေါ်တက်သွားတော့လေဘိုးအိမ်ရမောင်းထုတ်တန်ကြားတယ်ကြီးတော့တဲ့မောင်းထုတ်တယ်ဟုတ်လားဟုတ်တယ်ကြီးတော့တဲ့အဲစင်စွဲနှစ်ခုကိုရှက်ပြီးဆွဲထားတဲ့မောင်းလေးကိုလည်းထုတ်လိုက်ရောအိမ်ပေါ်ထက်ကဘိုးဆင်းလာပြီးတော့အချိုးပွဲဝိုင်းစီကိုတလန်းချင်းသွားပြီးတစ်ဖက်ကြီးကိုသူ့ကိုယ်တိုင်ဖြိုတောက်နေတာများတစ်ခွက်ပြီးတစ်ခွက်ပဲကြီးတော့တဲ့အဲသူ့ဘေးမှာရပ်နေတဲ့ဇပွဲတို့တွေကိုလည်းအသက်ရှိရမှအောင်မိသေးရလားမသိဘူးပြီးတော့လေဇပွဲပေါ်မှာပြင်ထားတာကလည်းအကြာပွဲ၊နူးစီပွဲ၊မူးတစ်တာ၊ယူပလင်းထောပတ်ပွဲ။အိုးမပြောသေးရောကျုပ်ပေါင်းရင်စုံးနေရပဲကြီးတော့တဲ့။မလေးငါတောင်ပိုက်စားလာပြီ။ပြီးတော့လေအေးပြင်ဆင်ထားတဲ့ဇပွဲကြီးနဲ့ဇပွဲတို့တွေကဘေးမှာမမတ်ကြီးရပ်နေတာဟုကကြည်ရတာထေဝါခန့်ရပြီးကြက်တီရှိလိုက်ပါပြီးတော့ကြီးတော့တဲ့။ဇပွဲတို့တွေသူတို့သခင်ကိုဆက်ဆံပုံအယူအသေးပေးပုံကိုကြည်ရတာနဲ့ဝီဝီတော့အဲ့ဒီဦးစွန်ဟန်ဘမတယောက်လို့မမြင်တော့ဘူး။တကယ်ဘူတယောက်လို့ပဲမြင်နေတယ်သိလား။အေးမြင်ရမှာပေါ့မြင်ရမှာပေါ့ဘူလို့ပဲမြင်ရမယ်။ကဲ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 ဟိုစကားကြီးကောင်းနေလိုက်တာ။အပြင်ကိုမြန်မြန်ချက်လိုက်အောင်တော်လေတဲ့ကကိစ္စနဲ့ပတ်သက်ပြီးတော့ဧည့်သည်တွေရောက်နေတယ်။ညီနဲ့တွေးမှအလုပ်ကိစ္စပြီးမှာ။အော်ကြွားပါကြွားပါ။ဟိုညကအိပ်ရပါရဲ့လား။ဟင်ဘယ်အိမ်ကူပါပါအချွေရန်ရောနည်းပါပါကြီးစမ်းပါအောင်ဖီဖီမေးတာလည်းဖြေပြီးတော့နေရာပေးတာလည်းထိုင်နေနေငါလှမ်းကြည့်နေဟုတ်ကဲ့အဲ့ရပါလေသူကတော့ကျွန်တော်စီးရေးကြီးပါဟာဈေးနှမ်းမှာကျွန်တော်တို့ office တွေအိမ်ရပါအော်အော်ကောင်းပါလေကောင်းပါလေမင်းဖီးယားဖီးယားအဲ့ကန်အဆောင်ဆောင်နေတီတီချာချာမကြည့်ပါစမ်းဖီးယားခုံမမတင်ထားတဲ့တန်လမ်းမင်းနေရကျွေကရနှုတ်ပြီးပြင်နေတဲ့ဖိကြီးကျန်တဲ့ကံမလှမပတယ်မြင်သွားရင်ရှစ်စီအားကြီးဦးတို့ကိုလည်းလိုတာရှိရင်ပြောပါဘာမှအာမနာပါအိမ်ကိုလည်းစိတ်တိုင်းမှာကြားရတာမသိဘူးဟိုဦးတို့ကအာနာနေတာကျေစုတယ်ပါလေနေ့လည်းပဲအပေါ်တက်ကနည်းနည်းပူတာကလွယ်ရင်အားလို့အဆင်ပြေပါတယ်အိမ်ရဲ့အတွက်ဒုက္ခပေးရတာလည်းအာနာပါတယ်ခင်ဗျာအလုပ်ကိစ္စအတွက်ကျွန်တော်ရဲ့ office ကိုလည်းလာနေပါတယ်အချိန်ကတော့မနေ့၈နာရီက၁၂နာရီညနေ၃နာရီကနေ၅နာရီထိပါဒီစနေကကြည့်ရတယ်ငါတို့ရင်းရင်းနှီးနှီးအကျန်းတူလုပ်ချင်ချင်မရအေးလေငါတို့ကတော့ဗမာအချင်းချင်းဆိုပြီးခက်လေတကင်းပြူပြူမှာမှာဆက်ဆံလာတာသူကလည်းလက်မခံတာဘေးတက်နေတာပါလားကဲကျွန်တော်သွားလိုက်ပါဦးမယ်အော်ကောင်းပါပြီကွယ်ကောင်းပါပြီလူကတော့ခက်အီးအီးပဲကွယ်ဒါပေမဲ့ဘိုးဆန်းနေဟဲ့ဟဲ့ဘယ်နဲ့ပြန်သွားပါလားကူနာငါထွက်လာတော့ဘိုးရောက်နေတာတွေ့လို့လေ။ copy သွားဖြောက်ခိုင်းနေတာ။ပြန်သွားပြီကြည်တော့တဲ့။ဩနင်တို့ကလည်းဆွဲမှမစားလိုက်ကြပဲကို။အမလီကြည်စမ်းမအောင်ကြည်စမ်းမအောင်။ယူမန်အနေပေါ်မှာ copy တွေမြင်မကောင်းအောင်ဖိတ်ရှံပြီးကြံ့နေလိုက်တယ်။နှစ်ထပ်ရေခဲမှုနေရာလေးထည့်ထားလိုက်တိုင်းမောက်ရှမ်းလို့။တော်ပါပြီတော်ပါပြီ။ပြန်သွားမှထုတ်လာတာ။ဒီအတိုင်းနေလို့တော့မဖြစ်သေးဘူး။အကူကြီးရန်ရန်သွားမှစပွင့်နေကလေးထိုင်နေမှားလိုက်ဦးမှာ။သီးငါနုပူပူလေးတောက်လိုက်ပါအောင်ဖီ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 ချောင်းစုပြီးချွတ်ထားလိုက်တာတွေးလိုက်ပါလားတူခပါပဲဖီဖီကြီးတော့တဲ့မင်းအေးလန်လာဟဲ့ဘာဖြစ်ကြလဲဝေဝေကြီးမဖြစ်ဖြစ်ချောင်းဆိုးတာတွေးပြီးပါလာလို့ဟင်အဲ့ဟာဘယ်လိုလုပ်ရမလဲမမထားလို့ကြာတော့တမျိုးမှာအကူကြီးကလည်းရန်ကုန်သွားတယ်ဘယ်လိုလုပ်ကြမလဲချီတော့တဲ့ပြောပါဦးကြက်ကြက်ကြက်ငါနဲ့မင်းအေးနဲ့ဆရာဝန်သွားခေါ်လိုက်မေးဟုတ်ဟုတ်ကဲ့ကြီးတော့တဲ့တိတ်လဲစိတ်ပူပါနဲ့ခင်ဗျာစိတ်မမှန်ထိုးပြီးမမှန်တောက်ရင်ကောင်းသွားမှာပါကဲသွားလိုက်အောင်မေးဟုတ်ကဲ့ဆရာ။ဆာကမြဆာဆာ။လာပြီလာပြီ။အော်ပြီ။မင်းတို့ဆရာဆာ။ဖပြဇံပေါင်းသမီးရဲ့။ဟုတ်ကဲ့ပြီ။ချစ်သမီးထံစာပြန်လိုက်သည်။
เมรอยอยอยพี่ๆนั่นน่ะสุอาชีอนุญาณมาป่ามาล่ะตันยุสิเนี่ยเป็ดไหลไปเมรอยพัดเลยตะมีอ๋อโหโหแกพี่ๆชิดตะมีติสสาลีบาเม็ดเตียวสิงจีณะลงต้วยสิงดองงาเมรอหญ่นปะปุฉะไล่ไปติสสาลีบาเตียรุรุย ทุกขะติสสาเนตมุริยาติสสารุติโลกิติสสาဖြစ်ติณียောราติสสาเนมกะติสสารุติโลกุตระติสสาณีติปริตรีณีจินสิญเยโอจินสิญเยนาจินสิญเยมะฉิมะนิเสตตุเนอตุระวะณีจินสิญเยฉิตโตตุเนตีกวยရှင်กวยกวานียาจินสิญเยสาโตทุกขะเตียรุติตระวะรุอาณิเสตกุณี นิเสชินขันยาโตปกโกโรมาตัตตาโตตบอมะชิจาบิกูรุ่ยจုံบูตุหนะละเมียดุขะติสสาโหติจาลีติมะฉิมะสั่นปูบันดุขะยอกอองหญินเซดัตติตอกะปริเทวามีตอกหลองสีดัตติฉิตตะมีโลกิแมกินฉิตโตเตียชิปังนะลุงต้วยสีไหนโตเมรออฏิตามิตรภิ ตนติงตฏิเปชีตาไลติเมรออตเวปูบันจ้องจำมุชิจาลีนิตมุเสตะบงงาลุ่มหยอกปารมีกุตุสีบุลัยเตียอาถุณีติเฮ้ทวีจ้องสุวีถุยไลดาตุยดิปาลาเปียมิตะมีทวีซาเปียนยี ทีนี้ไม่กล้าจะจ้องแท้ไม่เห็นเนาะตะมีอ๋อทีนี้สิจะยันตาตาเนี่ยเตียอัธรณีบาสิกวยอ๋อทีนี้มีมะกังหลุอ้างงี้นี่ชายพี่ๆยังเห็นหน้าบ่มาเมรออปอตันยุเสมเป็ดไหนสิทธิ์ไก่เนี่ยคันซ้าจิตอะทินทาปอนี่ตะมีติอ่ะตะมีไม่จิอ่ะป่าวพี่ตะมีไม่จิอ่ะป่าว โอ้บาเมพี่ๆดีตะคันเมรอสีโอซาเปลี่ยนพี่ๆอ่ะนี่มะก้องนี่อาจารย์โหแท้ไม่ยินเลยสุบิเมพี่กูยีไล่เอาเมอ่อดีเองอ่ะดรอกะวนๆเมมบ่ฮอดปูล่ะจีอ๋อจีจีเหรอบาอ๋อ วิ่งไม่มีลูกไปเทมิดาอัสสัชิเดลูกก็ไม่เทนน่ะไม่เทมาอ๋อยอสิกเลตตาวิ่งไม่ตอดแต่ป่าวอือบ่นะวิ่งไม่ซ้อมตอดมิดาอมีสิบาดิสไกมาตีละยินวิ่งหนีบาดิอ๋อๆงานนี่สิบาดิวิ่งวิ่งสนิดเนี่ยตะมีเนี่ยหึดตอดาบากะสุวิ่งๆแต่สักคนเนี่ยสิบิพอหุบบาดิสักคนเนี่ยสิบาดิอือวิ่งๆสุดแล้วฉะเต็มมาเลย มีอะไรกว่านี้นะตะล้านเลยจ้ะอัตแย่เลยเนี่ยไม่เอาตาวันนี้ปิดเลยมั้ยจำมาอีกไม่ก้าวเนี่ยพากันเลยอ้าวลุงสู้ขอไปมีกี่จำมาชอบเปลี่ยนเนี่ยเม้นบัวเลยสูปีลั้นซ้ําตัวเอาไล่ไอ้สุชูยามเลยเนี่ยไล่ไอ้เม็ดตันให้มาขุนลุงไล่เดี๋ยวสูปีลั้นซ้ําพี่เม้นบัวเลยหละปากเลยฮะบะร้องอ่ะยောက်นี่แหละฮะกูน่ะก็ไม่ยောက်ป่ะดิกูตะเร็งจ้าอ่ะใส่ไม่ก้าวหมดโอเคเสี่ยวก็รอเปล่าป่ะดิ ไปเราใส่มาปูเน่เด้อโอเคอ๋อมาเปลี่ยนแล้วเนาะอ๋อกอฟฟี่นี่ตอกว่าป่ะอ๋อไม่ลุกกันเด้อตรอจนเราแยกนี่มาตอกป่ะอ๋อวีวีเอาลุกลงนี่ดาวอนอกเสียปี้มิซอรี่เนาะไม่ใช่ป่ะนี่วีวีก็อัตแง่ไปแม้มิบากูกู้นี่ได้เลยมาบาดะกวยแกเปลี่ยนไล่อุ้มตอกมาจี้ดเตอืออู้ซ้อหันอสาตอกนี่นะกูเบร้องมาเอ็มกันนี่ตูอ่ะสีกันจี้อืออสาตอกกูเฉิงเนี่ยสาเฉิงเนี่ยตอกดา บ้ามูอผิวชี้ๆเอ็งนี่เล็ดชี้เนี่ยเอาถုတ်ไปพี่แล้วสึกเล็ดกูตะเล็ดพี่ตะเล็ดตําบูเรียอยู่ตอกนี่ล่ะเนี่ยเอ้เฮ้ยกชิเมนทาจะนี่ล่ะเว้ยเอ้เอ้เปล่าซะมาอ๋อบาดิเปล่าตัวดีตั้วล่ะจิรเตไล่กันน้องมาหยับพี่แล้วสั่งเลยอ่ะมึงนี่ติบาเลยเนาะฮึติเห็นแค่มั้ยเฮ้ยเอ้ยงายะนี่ล่ะเนี่ยติเลยป่ะติอ่ะป่ะจิรเต
ဖြစ်တယ်ဖြစ်တယ်နာနာဖြစ်တယ်ဆမ်းမာဟာမောလိုက်ပါငါတိုက်တဲ့ဘက်ကနည်းလက်ကိုထားနေတာပဲဟေးမေးဤတိုက်တဲ့ဘက်ကိုလည်းကြည့်ဆမ်းမာအောင်မမလေးရဲ့မှန်လို့ကြည့်လို့တောင်းရတယ်အေးဟုတ်ပြီဟုတ်ပြီဒီကအပိတိုက်ရမယ်အကိုကြီးမနေ့ဖန်ပြန်လာလို့ရှင်စတိကလက်ထိုင်တစုံပါလာမယ်အဲ့ဒီကလက်ထိုင်လေးတွေကိုလေလက်လက်ထားနေတဲ့ဒီအဲ့ကမှချလိုက်ဘလောက်ထားလာလဲဟောကလထိုင်နေကိုအလုသမားကြီးလာပို့ပြီမေရှင်အောင်းနေရချအောင်ဟိဟုတ်ကဲ့ဒီတစ်ခါဦးစောဟန်လာရင်အဲ့ခံမမြင်တာမမြင်ရတော့ဘူးကြာကြာနဲ့လာအဲ့ခံလို့ရတော်မျိုးလေးမှနေပြီနဲ့မခေပါဘူးဆိုတာဟောတွေ့ရအဲ့ရနိုးလာပြီတနည်းအပေါ်ကော်ဖီလာပို့မလို့ပြည်အင်းအရှိကကြောက်စွဲကြီးတယ်နောက်ဖြစ်ပဲရောက်တယ်သူနဲ့စွဲဖြစ်လို့ဖြစ်အပြီးတော့ကြောက်စွဲပေါ်မှာပြင်ထားတာကတော့ကော်တောင့်ပြီးဖြူကွေးနေတဲ့စွဲခင်းကတကံသစ်နေအဖက်ရည်ရောဟဲ့ပြီးတော့ပေါင်မုံထောပတ်တော့သင်မောသီးနဲ့ငပြောသီးဖဲ့တွေစုံလို့ပါလားဧည့်သည်အခမ်းမဲ့အတိုင်းငါကနီးတမျိုးဖြစ်နေတယ်ဝင်တောင်လေဘာစဉ်းစားနေရလဲဟိုမစဉ်းစားပါဘူးတနည်းရဲ့ဟိုပြပြခရိုင်းထိုင်နေကြပက်လက်ကလက်ထိုင်ဘယ်ရောက်သွားလဲအာဟိုခောင်းရင်တောင်ပို့ထားတယ်လေပြပြဘာဖြစ်လို့လဲဟာအဲဟိုပြပြကအဲ့ဒီကလက်ထိုင်ကြီးပေါ်မှာတောက်နေကြဆိုတော့ခုလိုခန်းခန်းနာနာဟန်ကြပန်ကြတောက်ရတော့စပွဲကင်းနဲ့ပကံအစ်တည်းအာနာနေလို့တနည်းရဲ့တွေ့ရလဲတနည်းကတကယ်မှတ်လို့ဟောတနည်းရဲ့ပကံအစ်တည်းနေတိုင်းထုတ်တော့ဟောင်းမကုန်လားဟမ်ဖီဖီကလေပကံအဟောင်းနေနဲ့ဒီစပွဲကြီးဘေးချိကောင်းပါမလဲဖီဖီအင်းတော်တော်ဒီလိုပဲနေလာတယ်ခုမှလူမျိုးဘယ်ကောင်းပါမလဲဆိုတော့အဒီစကားထူးနေတယ်ငါတနည်းတနည်းဖြစ်နေပါလေဖီဖီကလေငါ့ကိုစိုက်ကြည့်နေလိုက်တာနဘောကမှစတိုင်ထုတ်ပြီးတောက်လာတာမလူမလေးဖြစ်နေရတယ်ထင်ဝေးဟဲ့ဝေးဝေးဟုတ်တော့အကိုကြီးတော့လာပြီငါပြင်ထားတာကိုဘာပြောမှန်းသိဘူးအမေတဲစတိုင်ကြပါလားဟေးဘိုးရင်ကြနေတာပဲငါလည်းဘိုးစလန်းမြင်ဘလို့မျက်စိစပွန်မွေးစမ်းမသိဘူးချိပါလားအကိုကြီးတော့ဟောဒါနဲ့ပြင်းနေမကောင်းဘူးဆိုဘယ်သူပြောလဲကြီးတော့ဗောဈေးတော်ရင်ဝင်ပြောတော့သူဘယ်နဲ့နေသေးလဲကျွန်တော်ပြန်စိတ်ပူလိုက်ရတာပြပြရဲ့တက်တာတော့ပါဒီတိုင်းဟိုသူလည်းမပါတော့ပါတော်ပါသေးရဲ့ပြပြေဒီယောဂမျိုးကတိတ်ဆူတဲ့ယောဂပြပြေကဲကော်ဖီတောက်လိုက်ပါအောင်အေးကုန်လိမ့်မယ်ဟာငါကအေးမှတောက်တာဟာအခွက်ကိုတကြိုက်တည်းမောချလိုက်ပြီးရောငါကဘူတော့မတောက်တတ်ဘူးဟာဟုတ်အရှိကချီတန်းကြားတယ်ဘူချက်ချီဘူချက်ချီအော်ကြည့်ပါလားအကိုကြီးကလည်းကြားတော့အောင်အာဦးနေမကောင်းဆိုဘူဘယ်နဲ့နေပါသေးလဲခုနေတော့အတော်တက်တာသွားပါဟောအဲ့ဒါဦးသားအကြီးဆုံးပဲဒုက္ခဌာနဆက်ဆက်မန်နေဂျာလို့တွေ့ရတာဝန်တာပါလေခင်ဗျာထိုင်ပါဟုတ်ကဲ့ဟောသူကကျွန်တော်နှမငယ်ဆုံးလေကျွန်တော်မနေ့ကတည်းကတွေ့ပြီးပါပြီလာလေဝေဝေထိုင်လေဝေဝေကတဲအဖို့ရပါလားဦးရဲ့မနေ့ကကျွန်တော်ကိုတုံကင်းမြန်မြန်လိုချင်တယ်ပြောလို့ရန်ကုန်ကိုတန်ကျိုးထိုက်ရိုက်ပို့လိုက်ရတယ်ဦးမှလည်းသူရှိလို့တက်တာရတာပေါ့အားလုံးမျက်နှာဆွဲရတာလေဟောကိုနေဦးကိုလိုက်နေတဲ့နေ့ကဘယ်နေ့လဲ1935ခုကတည်းကอ๋อฉันน่ะได้ตรีมาบีออบีถั่วไล่ตาเลยだเนี่ยแกเจ้าจองก้องจองออกมาだเพียงตะไบหมอกตามันมีไล่กูฉันน่ะตะไบหมอกบีจ้องเปลี่ยนไม่ยกดอกบาวนี่มาอย่าโลจ้องถั่วไล่ยาดิวีวีอ๋อกอลิกูมาตั้วจินอืมตั้วจินเนาะแกฉันน่ะออฟฟิศกูตั้วไล่ป่าวมั้ยบริษัทนี่ละ7นาทีเชิงจ๋าอะกูเราซุส่งนี่จ๋าครับมาครับเนี่ยอ๋อกูเนื้ออูเนี่ยดินี่เนี่ยฉันน่ะไอ้มาทําไม่ซะบาวกูยกวีวีกูก็ฉันน่ะเพิกบาอ๋อนี่บาสิครับအားလားဇာကျွန်တော်တို့အိမ်ရှင်ကမကြွရခင်ဧည့်သည်ဖိတ်တာမစားပြရစီ။ဩဧည့်သည်အိမ်သည်မဟုတ်ပါဘူးခင်ဗျာ။ကျွန်တော်ကအရင်ဖိတ်ပြရစီ။အားနာဇာမရှိပါဘူး။ဆက်ဆက်လာကြပါ။ကျွန်တော်အားလုံးစီစဉ်ထားလိုက်ပါမယ်။ဝေဝေကအားနာနေတယ်ထင်တယ်။ကဲသွားလိုက်ပါဦး။ဟာဥရကိုနေဥရဝေဝေတို့လာကြပါလာကြပါ။ဩဖက်နဲ့မချွတ်ပါနဲ့ရှိခဲ့ကြပါ။ရှိခဲ့ပါဝေဝေ။ကဲထိုင်မလို့ထိုင်လေ
အိမ်မကစီးကြည့်ရတယ်ခုအိမ်ကြီးရောက်တော့မှလှမ်းလိုက်တဲ့အဆောင်အယောင်လေးကဲဘာတောက်ကြမလဲအားလုံးလိမ်မော်ပဲတောက်ကြတာပေါ့ဗျာမောင်မြတ်လိမ်မော်ရေဝီစကီဟာအူယူပါကိုနေယူပါတောက်ဆောင်ရပါဟေးဝေးဝေးတောက်လေတောက်ပါဝေးဝေးမချိုက်ဘူးလားအာကျိတ်ကျိတ်ပါလေတနေ့တနေ့အလုပ်တိုင်မှာစံစဘာအဝတ်တန်းချင်မနေဘူးလားပြီးတော့ကျွန်တော်ကုမ္ပဏီတွေကနိုင်ငံခြားတင်တဲ့အနှုတ်သိမ်းကောင်းလို့လဲဗမာစံစဘာဈေးကောင်းပြီးဗမာစီးပွားရေးချောင်းလေးလဲနေနေတာပေါ့မဟုတ်ဘူးလားဟုတ်တာပေါ့ကွယ်ဟုတ်တာပေါ့ကျောင်းကထွက်ပြီးရောက်ခမစံစံမှာဦးစီးပြီးဝင်လုပ်ကြတယ်စံစဘာရောင်းလို့အားလို့မြင်ကျေနေတာသူမြတ်ကဘဝေတ္တိတွေကမျက်နှာရှင်ကုမ္ပဏီတွေစံစည်းစပစည်းတွေနှိမ်ပြီးချဲလေချင်းချဲလေတော့တိခက်အိုးဘာပြောပြောပြောစမ်းပြောစမ်းပါစီကဲအားလုံးဆင်းရဲရှိပါပြီအထက်ကိုကြွကြပါထားလေဝေဝေကဲတုံးဆောင်ကြပါတုံးဆောင်ကြပါအော်ဝေဝေရှင်ဘာမှထောက်ပတ်တူစားမှာဟမ်တုတ်ပြီမနော်ယောစားပါဝေဝေရဲ့ဒါကငါကျော်ဒါကအာလူကျော်ဟောဒါကချက်ပေါင်ကျော်နဲ့ပဲဒီကျော်ဟုတ်ဟုတ်ဟုတ်ကဲစားပါလေကျမဝင်စားတိုင်းလေရငါ့ကိုပဲအရေးကြီးပြီးဘယူဆိုင်နဲ့ထည့်ပေးနေလဲကြာတော့ခပီနဲ့အကူကြီးအောင်ရှက်တယ်ဟာကျွန်တော်ရင်းခင်းနဲ့စားရတာမဝင်ဘူးခင်ဗျာဟိုလက်နဲ့စားမှာအားရဟိုပြီးတော့မပြိပါမှာကျမစားတာမင်းနေရတော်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 ဟောဝေးစားပါဝေးရဝေးကတိတ်မစားဘူးဘာဖြစ်လို့လဲမျက်စိထဲမှာစရဲစောင်းကြီးတွေကကဏ္ဍနေကိုမြင်းနေလို့ထင်တယ်တုတ်ကင်းနေလဲလာမှာပါစိတ်ကိုအေးအေးထားပြီးစားစမ်းမှာနော်စားပါလေဟိုတပွဲပြီးတပွဲလာချနေတော့မတက်နိုင်တော့လို့ပါကဲစားလို့တော့လို့တော့ပြီးပြီကျေးဇူးတင်ပါတယ်ကွယ်ဦးတို့ပြန်လိုက်ပါဦးဟောကျေးဇူးတင်ပါတယ်ဦးစုံကျွန်တော်တို့ပြန်လိုက်ပါဦးအကောင်းပါပြီကောင်းပါဟာဝေးဝေးနှုတ်မဆက်တော့ဘူးလားနှုတ်ဆက်ပါဦးနှုတ်ဆက်ပါဦးတုတ်ကင်းနေလာမှာပါဝေအိပ်ပြောအောင်အိမ်နော် good night good night hey ချက်ကိတ်ဥပနဲ့နေတယ်လေဟမ်ဖီဖီဒီနေ့တက်တာပါလေမနေ့ကအောက်မှာဆင်းနေတာမူးရွာလို့အပေါ်တက်သွားတာအော်မနေ့ကဆံဝင်လာတယ်ဟုတ်ကဲ့ဝေဝေရှင်ဝေကိုကိုတခုတည်းပေးမလို့မပြောပြဘူးကွယ်အော်ပြောလीပြောပါဟိုဦးစားတဲ့တောက်တဲ့ပကန်းလေးကိုတခြားစီခွဲထားနေဝေဝေစားတဲ့ပကန်းလေးမရောစီနဲ့ကြားလားကျိုးရင်ကာကွယ်ခြင်းဟာအကောင်းဆုံးလေဟိုမဖြစ်ခင်ကြားတယ်ဆိုတဲ့စကားလို့ပေါ့ဟုတ်လားဝေဒီရောကဦးစက်တဲ့တလေးလေးကနေရအစာခွဲကြထားပါ။အိုးပြူစူစီအဆူဒီပအင်းနဲ့ဒီသမီးမရှိသေးဘူး။တအင်းနဲ့အတူနေပြီ။အတုံးစံကခွဲထားမယ်ဆို။အိုးသူပြောတာလား။လက်မခံနိုင်ဘူး။နောက်တွေ့ဆူရင်းရစီတယ်နော်။ဒီပြူရမှာ။ချက်လေးဖမ်းနိုင်နေတာ။ကိုပြောတာကိုတရိယာနော်။ဝေ့အတွက်လို့ဆိုရင်ပြောတာ။ဟုတ်ကဲ့ဟာအကူကြီးလာပြီအော်ဝေဟင်ရောဟာတို့ကစားပေးလိုက်တယ်ဒီလောက်တော့လာမယ်ဟာလာဝင်းတာလိုက်တာမမထားနေတွေ့ရတော့မေးอืมဝေတော့အမလာရင်နားဖို့အချိန်ရပြီကျမရေးဦးလေဒီယူဆိုင်နော်ဟုတ်ကဲ့ချာတိဘယ်ပြန်လာလဲဟိုဟိုဝီစာကြည့်တိုက်ဖွင့်ဝင်ကပြန်လာတာပါဒါဝီအမထထပါမနေ့ကရောက်ပါတယ်ဩတွေ့ရတယ်ဝင်တာပါတယ်ထထလာမယ်လို့စာရေးလိုက်ကြတဲ့ကဝီဝီဆိုတော့မိုးမမြင်လေမမြင်နဲ့ပြောနေလိုက်တာဩထထတို့အိမ်ထဲကိုခဏဝင်ပါဦးဩမဝင်တော့ပါဘူးခပြည့်ကိုဆေးမတက်ရသေးဘူးနောက်မှလာပါမယ်ဩစိုးစိုးကလည်းဥကိုတရင်မေးပြီးပြန်လာတာပါအောက်မှာထိုင်းနေတာကိုတွေ့ရတယ်မျက်နှာလေးတော်တော်လမ်းပါတယ်လေကိုရှိမှာလေဆေးတောက်တာလေဝေဝေရေဒီတော့ခဏဝင်ပါဦးကဲပါထားရရေကျွန်တော်တလောက်ဖိတ်ခေါ်နေတာတအောင်တော့ဝင်မလို့လက်ခံ
แกแกจะเอาเราเดาหัวไล่เปล่าแกลิ้มโมยีลิต้องส่งเลยเปล่าจะรอโบสิปอกเตะเลยเหรอฮะสิกูโดจีเนี่ยบ่าโดจีเนี่ยไม่ติจิ้วทุบลาล่ะแกยาดีน้ำมาลาบ้างโอ้ซ้อนซ้อนอะไรอู้ตระเรมไม่ปีเปียงอะไรบ้าเอามาทายนี่เราตุ้ยอะเห็นอะไรตัวร้อนมาเลยกูเชื่อมาเลยเสียตัวได้เว้ยเดี๋ยวขนาดเว้ยมาวแกบัดทารายจะโน่นเดี๋ยวเราไปขอนี่ละแต่เอาเราตัวเว้ยมูเล็กครับแกแต่เอาเราตัวเว้ยไรเปล่าแกลิ้มโมยี่ลิ้นตรงจังเลยเปล่าจะรอโบสิปอกเตะเลยพ่อสิกูโดจีเนี่ยบ่าโดจีเนี่ยไม่ติชื่อทุบลาๆนี่แกชาดิกะมาเลยโหมะเนกะมายอกขึ้นจิบ่าโดจีเนี่ยไม่ติพี่ๆกูขึ้นไปเนาะอะดาก็บ้านเนี่ยไตกะมุติอะดาก็ชอบเลยจะลงมุนมุนาเตซาอยู่ดิบ่หลอกชิเสียเลยเนาะกูก็ชาดิกูตะเมเตเตเลดิกูมาไล่ตะสิล่ะโอเควิมี่ก็จิ้มอะไรเราแท้อ๋อไม่ถูกเดียวชาดีดิไอ้เดียวก็ซ้องตัวละอ๋อถ้าเจ้าชาดิก็ใต้เงินนี่ล่ะกูวิมี่กูจี้อ่ะตะมูบาผิดหลุดแล้วก็ชิ่นนี่ล่ะไม่ตีเห็นน่ะมาช่วยกูเปลี่ยนนี่ล่ะกูซ้อหาซะเลยดูบาเลยวิมี่กูไส้ตีนี่แหละจี้อ่ะบีน่าก็ง่ากูเราไม่ไส้ไหนตูรู้กูจี้อ่ะตะมูเกมามาหึเปลี่ยนได้อ่ะอ๋อกูซ้อฮะโอเคจม้ารู้เปลี่ยนไล่ป่าวอ๋อโอเคได้ๆโอเคมาจ้ะหึไม่เอ็ดดีไหนฝ่าเลยอะกูจ้องตุยบิอะกูอ้อมมินี่บิจินเน่ฮะล่ะตั้วซะดีฉะได้มาบายลาပြောနေတာလေနောက်ဆက်ဆက်อเมจีไดจีนตะเตလုံးတခါမှဒီလိုမခေါ်ဘူးပဲနဲ့အခုမှဘာฉะတိတ်มาလဲဟမ်นักขอมล่ะกิขออู้ขอเอ๊ะโตมาเลยข้ามาโตเนี่ยยาวเลยโอ้จิบาล่ะมะไม่มะลามาบูสิทธิ์ช้านน่ะดิเปียวดิอือชี้อ่ะสิบาดิแหละอันตรายเปียวอ่ะดิติอ่ะมะมาหึเองน้องปิ๊ดเลยสัวโคทุกข์กูชาเลยสัวห่าวล่ะสึกาอเสสะไม่ใช่ดิดีเองน้องนี่อาจารย์อ่ะเบิกยกมาล่ะเอ้ยไอ้ห่าโกนีนาแหละงาบลูลุบอกว่ามะเลยอ่ะไอ้หนองปุ๊ดอ่ะโกทุกข์กูชาได้สื่ออ่ะอมันเมยอ่ะดีทุกข์โหทุกข์มันติปีลุกเก้อออมมีไหนมู้สื่อยเนาะไอ้หนองปุ๊ดอ่ะเยอโจอผิดฤวป่อบ่อเลยตุ้ยโลไม่อยากวูฮะอืมวีวีสิทธิ์นี่ซาเนี่ยหน้าถามเลยปองอ่ะตูตูไอ้หนองนี่แบบกูสิทธิ์ไม่มีบีล่ะองางาไอ้ดอกเมยอ่ะมาไปดูมั้ยมาสิตรงนี้ดะโอ้จีซันไอ้เปียวตัวไล่ดามีร้องมาเป็ดแค่อ่ะเฮ้อะคันนะคันนี่เลยไม่เป็ดอ่ะสิบาล่ะวีวีแลเบถะตัวเลยไม่ติอ๋อนาวพี่ถั่วเด้ทีนี้หือตะนายร้องพูดไม่ถูกได้บ่าวนาวพี่ถั่วตาจ้าหน่ายล่ะโอ้ตะกาบอกก็ถ่าจิออกมาเลยเฮ้ติเป็นเอามาตูตูรู้บ่าล่ะถูกบ่าดิผิดท่าดาก็อู้ซ้อฮะร้องโกอเนบ้องมีชิชิอเนเนวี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 กูผิดท่าไล่ตางางาบ่าลุอย่างมิงาเยตะตะตันดาจีนเอายีนตงย่าดาเนาะชินม้อย่าดาเนาะตะค้ามาไม่จုံได้ย่าดาตูรู้ตัวผิดเลยจ้ะวิวิเยหลอกกูเนี่ยอสาอตอกอเนอไฉนอสาอยองเนี่ยน่ะอสาตะမျိုးสิช้าหน้าเลยตู่นี่มาลุเสร็จเหมือนซ้าเนี่ยอ่ะนี่อ๋อด่ากันง่าเบิกกะด้วยดิตู่เบิกกะจี้เหรอเนี่ยอัตแกก็เลยงี้น้ำมันเลยป้ามันเลยเนี่ยสิเปาะสิยังตะตะกะเลยอยวยเนี่ยไม่ไล่อ่ะ
पेमा नहीं नहीं पेमा बीनी सारे निमाले अभी उठ गिरेगा अमीने मने यार तू को उठेंगी मौना मा फॉर्म सीवे तू टियाउ थे इंटाउन में पीछा नहीं तू बवाले तू ताया मु सारा चिना तू ले लुटा ले ले कुनो यार को वो चिते वो वो कुत्ते ही चि वो कुत्ते जो से मौन भी है चिप्यान ले प्यारी इन्हें चिचा जिन्हें अलग तो जिन्हें खूब मुच्छे दे ओ कोई तो बां ओ ओ वे वे प्यानो में ना आ निभाऊं वे ले चिलो तो मुआ दे वे वे प्यान में आज लो कोई तो जान मानो नहीं के में तो हमें ना कु कुनाई कुनाई वे वे सी हो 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 ले वो वो ना भी चुटा मामा था मैं इतनी नहीं ये ना नू नहीं रह जा ला सी हो हो ले जापी बच्चा रे वो बहु ला हो हो के सा यू यू बाबा माई मामा भी जा बाहु मामा मलागी तनिया मा ခဲ့လိုက်တာဟူတော်လည်းဘူးမလွတ်စရာရှိစပားရရရှောက်တော့ရှိပါလားငါလည်းသွားလိုက်တော့ဟောဝေးဝေးဘာဖြစ်လို့ဦးနေမကောင်ဆရာတို့သွားခေါ်မလို့ဟုတ်ပါဘူးဝေးဝေးကိုတော်တော်သွားစရာရှိလို့ဩဒါဖြစ်ရင်လာလေသွားကြရအောင်ဩဒီမှာစီမလိုက်ပါနဲ့ဝေးဝေးဖာသာဝေးဝေးသွားပါမယ်ရပါတယ်ဝေးလာသွားကြအောင်အဲအဲဒီရေမြောင်းလေးကိုကျော်လိုက်အပြီးတော့ကိုယ့်လက်ကိုလှမ်းဆွဲထားလိုက် ဆွဲပါဦးရဲ့အာအော်တော်ပါသေးရဲ့ဦးရဲ့ကိုလှမ်းပွက်လိုက်လို့ရှင်ရှင်ကွယ်ရကြရည်နောက်နောက်ဘက်ကတက်ပြောက်ကိုဆစ်စစ်လာခဲ့ပြောစရာလည်းအများကြီးရှိတိလာ ဒီလိုပဲညာရင်ဆင်းတွေ့နေတာပဲလားဦးဘီညာရင်ဆင်းမတွေ့ပါဘူးဒီတညာနဲ့ဆင်းတွေ့တာပါဒီညာစောင့်နေမယ်ဆင်းလာပါဆိုလို့အတင်းပြောလိုက်လို့ပါကဲအေးအေးဟွန်းဒီတိုင်းထားလို့ကတော့မဖြစ်ဘူးမြင်မြန်အကောင်ထည်ဖို့မှာဖေဖေတို့ကြီးတော်တို့ကိုဖွင့်ပြောမှာဖြစ်တယ်ဘယ်လိုဆိုရင်ငါညီမလေးကအသက်ကငယ်ငယ်နဲ့အမမအရင်ဖြစ်ပြီးမှမယူပဲ ပြောရုံပန်းရုံကြံတိုင်းဒုက္ခဟာမမမအိတ်တင်းလိုက်အော်အေးငါရင်းနေပူလို့ရေထတောက်တာမမဖြစ်လို့လေဘာမှမဖြစ်ပါဘူးပါဖဲ့အိတ်ချင်တာနဲ့နင်တို့လက်ထပ်ဖို့ကိစ္စကိုရှောက်စဉ်းစားနေတာရှင်လက်ထပ်ဖို့ဟုတ်တယ်လက်ထပ်ဖို့ဒီစမ်းမအောင် ဦးစောဟန်ကနင့်ကိုဘယ်တော့လက်ထပ်မဲလို့ပြောလဲဟင်ပြောပါဦးသူဘယ်လိုချစ်တဲ့အကြောင်းကိုပြောတာဝေဝေလည်းချစ်တဲ့အကြောင်းပြောတာဝေနားထောင်လားလက်ထပ်ဖို့ကိစ္စကိုအမထားပြောမဝေဝေနင်ကရောဘယ်တော့လောက်လက်ထပ်မဲလို့စိတ်ကူးလဲဟင်ဝေဝေရှင်စိတ်မကူးပါဘူးစီးလည်းမစင်စားပါဘူးလင်းလည်းမထပ်သေးပါဘူးဟဲ့ เล่มัดแท้หลุเบ้ผิดป่ะมะเล่วุ้ยเวยบลูเปียวไล่ตาเลยเฮ้อีลีคู่นี้สุเลยดาโกนินุเบ้ซินซาจาเมดาใบเมงาตะบอก็รอเตี่ยวเนี่ยเตี่ยวนิดาชิเนจาบีสุยเย็ดสีลาเนี่ยซวยมะท้าจิงวุ้ยเอ้ยขึ้นไหนเมสุยงามะเปลี่ยนเงินเผ่เผ่กูขึ้นเปียวบีเผ่เผ่ซิดแซท้ายังกาวมะล่ะวุ้ยไม่ผิดวุ้ยไม่ผิดวุ้ยวุ้ยเล่มัดแท้เต๋วเล่มัดแท้เป๋นเนวเมเจ๊ะๆหลุไม่ผิดเต๋วอู ဘာမဖြစ်ရလဲ။တယောက်နဲ့တယောက်လက်မထပ်ပဲဒီလိုနေလို့ဖြစ်ရောလား။ဖြစ်သေးပါဦးမမထိုင်။ဖေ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 ဘာဖြစ်လဲ။ငင်လက်ထပ်သွားရင်ဖေဖေတယောက်ချင်းချစ်နေမှာကြောက်လားဟုတ်လား။ဖေဖေတယောက်ချင်းဖြစ်မှာမို့
Nino lemetap and Nino lemetifu. Pibi de outer chinny, my solo. Nino will let him a pillow lemetin. Nino let her in. Pibi it seemed the unseasoned boob, is she? Oh, Pibi. The mistake thing that you touch is unlike. The mischief of Pibi, you quit. Pio, Pibi, a little man, and down. The mean, ဟုတ်ပါတယ်သူလည်းဘဲမှမသွားရဘူးမဟုတ်လားတနေ့တစ်ခါမင်းမေးစီသွားရတာတော့နိုင်နိုင်အိမ်မှာလည်းသူမရှိရင်မဖြစ်တော့လို့ရှင်းနေတော့လဲပတ်ခေါ်ရတာတော့ခက်ခက်ခဲ့ရေဝေဝေနဲ့ငါကိစ္စကိုတိတ်သွားလို့ပြန်ခွဲရတဲ့ဘောနဲ့ခေါ်သွားမှာမဟုတ်ဘူးလားဟာစိတ်ကူရပါဘူးဝေရေဒီမော်လေးတောက်ပါအောင်ဟောတာတောက်ပါအော်ဝေဝေမဥပ္ပေလိုက်သွားမလို့ဆိုရှင်း อ๋อหนูก็เองก็คว้าจินน่ะไม่รู้อะเต็นขอยามาหุบป่ะพี่หุบป่ะพี่ตรุญีมาตั้วกูซีซินญาติพี่จริงอะพี่ๆๆดีเคสเอาอัญญ์เป็ดเปียวไปซีซินมาโหรอตอกกูใส่ฉิไก่กูย่าเลยอ่ะไม่คิดเลยแม่แม่ทายอ๋อนี่กูมูอุเป็นขอตั้วแม้หลูแล้วเปียวไล่ย่อไอ้นี่กูเป็ดนี่ล่ะนี่อืม มาเทดโลไม่หอบกูฮะนี่หมูตุตะเกฉิดตาทีนี้กูตะมีต่ายเมียนเสียหาสิเปียวบ่บ่เปียวกูซึนซ้านนี่ล่ะบ่เปียวหลูแล้วไม่ผิดกูอาเมียแล้วตะมีอ๋อ วีวีกูอีน้องเยตาฉะไล่ยังก้าวมั้ยบะซูเน่เลยตะลีอ๋อโหโหเว้ยอีงาอู้ซ้อหันเน่บาอู้ซ้อหันเน่ถูกป่ะเลยพี่ๆตรุจีนเน่หึดติดหนีจ้ะบาเลยวีวีก็พี่ๆเน่ไม่คว้ยไหนมาบุสุบีงี้หนีดาเว้ยพี่ๆยอบะลูตะบ้อยะเลยนี่ซ้ําเขาตะลีอู้ซ้อหันเน่ตะมีเน่ ตะมีเมเนกะกูโกร่อยิงตั้วรออู้ซ้อหันเนี่ยตุ่ยดิตู้เองกูอะเต็นหวนหมู่เปล่าดาเนี่ยตะมีหวนไล่เดะพี่ตะมีสิทธิ์เทมมาวีวีกูตูตะเกอะอี้จันนามะห่มเหยลาลูกตะมีติดสิทธิ์กูนี่ดาตูก็ร้องเปลี่ยนพี่สิทธิ์กูนี่ดิเดะพี่เยจนเราวีวีกูตะเกฉิตาบาเดตู้กูตุ่ยตุ่ยเย็นเมจนเราเอ็มตันหิ่ตึกบาดิตู้อะจ้องกูตูเน่ตุ่ยพี่ติยารอตู้กูตึกตะนาวาดิเด เงยๆเยยๆเนี่ยลูกจี้เตี่ยวหลูตาวนนี่ท่านเนี่ยเราจนเราไม่คิดหยุดปูเด้เอ๊ะถ้าเราตะโบจ่ําเลยส่วนจนเราก็อาชิมยุยอสินเนี่ยมาหลูเปล่าได้พี่ตะมีก็เราพี่ๆกูมีจิบ่าวมั้ยหลูเปล่าได้บาดิอืมตะมีเยยวยยอกดาอยู่พี่จิงจังพี่ป่วนจิงจังป่วนเลยสู่แล้วมะนะอีตะไงกูยอกกระเดะอะแก้ขัดจิหลูอยู่หลูก้าว ดาบิมะลุตูนี่ลงถ่ายลงเนี่ยพี่ๆรุ่นเนี่ยก็เสียไอ้ชิมตูโหลอีน้องนี้อสินไม่ปี้หมดนะผิดนะเว้ยโหวีวีก็เหรอนี่เสร็จแล้วโอเคนี่เสร็จไปแล้วพี่เลเลตูรุจินนี่เสร็จจ๋าเลยสูเนาะพี่ๆก็กดถ้าตะมีสิทธิ์ชิมตูเยี้ยจิอ่ะกูคนน่ะก็เปล่าเลยเสียไอ้ชิมตูล่ะ ตุ๊ดด้วยนองยีอุซึนซาโหดบ่ง่าเหรอบาเปียวอืมวีวีนิดเต็งปี้ดาเด้มิมิสิแลซาแท้ไล่มั้ยเนาะพี่ๆตากูก็ไม่เปียวอ่ะดิตูก็တော့ตะบ้อตูมาหมอบป่าวบาจิพี่ตากะอะคูตะกินอยู่เนี่ยปังบีนูจิเสติ่ถัดตันนี่อุซ้อหันกูก็ดูเน็นๆลีมาจิไม่เอาโหซั่นล้นเนาะเนี่ย
ုံးပဲရှောက်ရအောင်ဟေ့ရှောက်လီမမကိုဝေရှင်မမတာမင်းကငါတခုမင်းမင်းမီးလီမင်းဦးစောဟန်ကိုဘလို့ချစ်တာလဲအော်ကိုလီဘလို့ချစ်ရမလဲဟောဘလို့သဘောကျတာလဲလို့ငါမေးတာမမထောင်းကိုတက်နံကိုဘာလို့သဘောကျပြီးချစ်လို့ယူတာလဲလို့ဟောဒါလားမောင်ကအနွန်တာခံနေခွင့်လွတ်တယ်ပြီးတော့လူမှုဆက်ဆံရေးကအစအဟိုးငါကောင်းအောင်ပြောပြမယ်။မောင်ကငါပထမဆုံးစတွေ့ခဲ့တာကအေးအဲ့ဒီတော့ကမမတန်းတို့ကဒီအိမ်ကိုမပြောင်းရသေးဘူး။ကိုပဲကန်းကဆန်းဆဲဝန်းနဲ့မားပဲနေကြသေးတယ်။အေးငါကတန်းတန်းတို့အိမ်ကိုအလေသွားရင်းနဲ့တနေ့မှအားနာလိုက်တာဆရာရဲ့ဟိုစီကလည်းတဲကြည့်နေတော့ဟိုရေးကြတော့လူနေကြီးပဲဆရာနေ့တိုင်းနုံနဲ့ယုံသွားနေရတာအနာရပါဆရာရပါတယ်ဗျာကျွန်တော်တို့ကလူကောင်းတွေပဲဘလို့သွားသွားဖြစ်ပါတယ်ခြေထောက်အလားနဲ့လူနာဆိုရင်ဘလို့လုပ်ပြီးတော့လာမလဲဆေးရုံကိုနောက်ရက်တင်မလာကြတဲ့ကကျွန်တော်တိတ်ဆိတ်ဘူးမိတာသူ့အနာကအတော်ကြီးဆိုက်ယူရမယ်ဆရာရဲ့စေတနာနဲ့မေတ္တာကိုတော့ကျွန်တော်တို့တိတ်ကိုလေးစားပါတယ်ဆရာတန်းတန်းဟင်းအဲ့ဒီလူကဘယ်ရလဲအခုပြောင်းလာတဲ့ဆရာဝန်တစ်ပေါ်ထားရဖုန်းဆန်စီကိုလာတာလေပုံနွားတင်းလို့ဘေးနားမှာနေတဲ့အဖိုးဆန်ရဲ့ခြေထောက်ကိုငုတ်ဆူးလို့ပထမလေးကတော့ဆေးသွားထည့်နိုင်တယ်လေနောက်နေ့လေးကျတော့ခြေထောက်ကလုံးဝမထောက်နိုင်တော့ဖိုးဆန်လည်းမသွားပဲလဲနေရောစိတ်ကူလို့လိုက်လိုက်ရင်လည်းအခုလိုညနေတိုင်းဒီဘက်ကန်းကိုကူးလာပြီးသူကုကုပေးနေတာပေါ့အဖိုးဆန်ကိုဆင်းရဲလို့တနာတယ်ဆိုပြီးအလကားကူပေးတာတိတ်တဘောကောင်းတဲ့ဆရာဝန်ထထရဲ့ဟုတ်ဟာဆရာဝန်တရဆိုင်နဲ့ဂိုင်းနဲ့စတိုင်နဲ့နေလို့ရတာပေါ့အဘိုးဆန်ကိုတွားကူတာသူ့ရဲ့ကိုချိုးမပါဘူးပြီးတော့ရှင်နဲ့နှုံနဲ့ယုံပြီးတွားကူစရာလည်းမလိုဘူးမောင်ကတစ်ဖက်သားပေါ့အနစ်နာခံတတ်တဲ့စိတ်အနွန်တာခံတတ်တဲ့စိတ်ခွင့်လွတ်တဲ့စိတ်ရှိတယ်ဆိုတာခံမလို့ရတယ်အဲ့ဒါလေးတွေကိုသဘောကျချစ်လို့ယူတာပဲနင်ကရောဦးစောဟန်ကိုဘလို့သဘောကျတယ်ဘလို့ချစ်တာလဲဟင်အာဟုတ်ဝီဝီလေဟုတ်ဝီဝီကတိတ်ချစ်တယ်အေးတိတ်ချစ်တာဘယ်ပြန်ချစ်တာဟုတ်ဖြစ်ရလေဝီဝီရဲ့ငါရှစ်ဆက်ပြီးနင့်ကိုဘာပြောရမလဲအေးလေနင့်တို့ကိစ္စတွေကငါဖိဖိကိုဖွင့်ပြောလိုက်ပြီဟမ်မမထဖိဖိကိုပြောလိုက်ပြီဟုတ်လားဟုတ်ဖိဖိကဘာပြောသေးလဲအော်နေနှစ်တဲ့ရင်ငင်းစိတ်ချမ်းသာမယ်ဆိုရင်သဘောတူရမှာပေါ့တဲ့မမဟင်အခုတက်နေတည်ရင်ဘာပြောမှမသိဘူးမောင်ကတော့ဘာမှပြောမှမဟုတ်ပါဘူးအဲကိုကိုသိရင်တော့ဘာပြောမှမသိဘူးဦးစောဟန်ကို तू ကြည့်လို့ရတာမဟုတ်ဘူးအခုကြီးကိုမပြောပါနဲ့မမရေနော်ဟောစကားတော့ပြောပြောနဲ့ကိုကိုတို့အိမ်နောက်ရောက်လာတယ်ဟေးဝီဝီခမကြီးစမ်းခင်မင်းငုံတီးနေလိုက်တာအေကန်နာတော့ဟင်းကောင်းမိနေတူတယ်ဟိအလာကြေးတို့တခင်တင်းတော့ထောင်မိပြီဟုတ်လားကိုကိုကဲထားထားနဲ့ဝေဝေခင်မင်းစားကြအောင်လေကဲဝေဝေတန်းတန်းကခင်မင်းစားပါအောင်လေခေါ်နေကိုကိုတို့များတကယ်ဝင်စားမှာဆိုလို့ခေါ်ပေါ်တောင်းမရဘူးခင်မင်းစားပဲခေါ်နိုင်မှမလဲမှတ်တိုင်ဝေခင်မင်းနဲ့မင်းနဲ့စကားတွေပြောနေရသေးတယ်လीအောင်မဲခေါ်မိနေတန်းတန်းဝေကစပွဲနဲ့ကလေးနဲ့မှစားရတာဗျာ။ဩအဲ့ကိုရလဲပုံမရှိသေးဘူး။ဩကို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 ကတော့ဘာမှမသိသေးဘူး။မကြားခင်ကတို့ရဲ့တိတ်ညုံကြီးတွေကဝေဝေတယောက်အပြင်ကိုရောက်တော့မှာပါလား။ဟာကိုကိုကိုလည်းဒီကိစ္စဖွင့်မပြောလို့မဖြစ်သေးပါဘူးလေ။ဟုတ်လားဝေဝေငါတို့လေနည်းနည်းလေးမှတော့မတူဘူးနင်ဒီနေ့လက်ဆက်ပြီးပြောမင်းရခင်လားဝေဝေခင်ဗျပြောတာရောငါပြောတာရောကိုကိုပြောတာရောအားလုံးကနင့်အတွက်ပြောကြတာပါဟာဒါပေမဲ့နင့်စိတ်ကိုနင့်ဆုံးချက်ပါအားလုံးကလည်းရောကြမှာကဲပါကိုကိုရဲ့စိတ်မကောင်းစရာပြောမနေကြပါနဲ့တော့ကဲဝေဝေမိုးချုပ်ပြီးပြန်ရစို့
we sing about Uncle. He do not know Santini, Macapula. We may make a letter to the boat and to Tuan. Piro, a curry a marriage, Javianole. Two in on it to Ah, look quite track of yap. Ain't no doing no quajama, the boy. Mohopula, we. Who about your deal, eh? Fibiano, we with the boy, Queen Bede. Mama tap your abbey. We really only let touch him, Mari. Phoebe will quit again. I'm a big than I. We will lose our Malikui. She's a chatty. Nearly chatty. Hello. Mongo van away. Mongo Neno. Mongo nearly go talk to me. Daily. Go to a man's own letter like Jack. No? Go. Ugo, you're like a machete, no? Oh, Kui. ကိုပဲကိုလက်ကြည့်စမ်းဟာစိန်ပန်းငယ်လေးနည်းနည်းလေးစောင့်နေနည်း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 ကိုပြင်ပေးမယ်နော်ကိုပြလိုက်မယ်ကိုပြလိုက်မယ်တကိုယ်လုံးစိန်နေခဲနေအောင်မဝင်နဲ့နော်ဘိုးဆန်ကယင်ယင်လေးလှရင်တော့ဘဝဲဟုတ်လားတော်တော်သေးတယ်ကိုဖိုးသေးသူတို့သမီးပြင်ပေးနေတယ်မိမာတွေကြားထဲမှာတော့ဟဲ့သူကစိတ်တိုင်းကိုမကြနိုင်ကဲကဲသူတို့သားသူတို့သမီးအင်ကြီးလုံးကြီးလဲလို့ခဏအခန်းအပြင်ဘက်ကိုထွက
နေတယ်အဘူးခိုင်းကိုရေးလာပြီဟုတ်ထားတော့လေလက်ကလေးတွေတော့နိုးနေပြီမျက်နှာတစ်တော့ချက်ကလေးတိတ်ဆိုးတယ်ဘယ်ချိန်ထသွားလဲမသိဘူးကိုကတရားထက်ချာတယ်နောက်ကိုအတူတူထားမယ်နော်ချက်တိတ်ကဲမျက်နှာတစ်တော့ဟုတ်ဟုတ်နေကိုပြောတာကိုစုံအောင်နားထောင်နော်ခုနှစ်ပြည့်လို့ကိုယ့်အိမ်ကိုပြောရင်လေအရာအတူတူထားရမယ်မျက်နှာလည်းအတူတူတက်ရအောင်အတူတူတက်ရတော့ခေါင်းလည်းအတူတူဖိရအားလုံးပြီးတော့မှအောက်ကနေမောင်းလေးကိုထုလိုက်တာနဲ့ကိုကဝေးရဲ့ခါလေးကိုဖဲ့အောက်ကိုဆက်ပြီးအချိုးဝဲမှာတောက်စားတော့ချက်တိတ်သိချစ်တဲ့ချက်တိတ်ကိုယ်တဘောပါကွေကိုဝင်းကိုသိချစ်တယ်ဒီကကိုသိချစ်တဲ့အချစ်ကိုပြန်ပြီးချစ်ရသည်ပါကဲမျက်နှာတစ်တော့တစ်တော့မယ်နော်ဟင်မင်းရလာပို့တယ်အောက်မှာပြင်ပြီးပြီကိုဟိုကိုမာထားလို့လာပို့တာပါဝင်းနဲ့ကိုနဲ့နှစ်ယောက်တည်းအတူတူတောက်ချင်လို့နော်ချက်တယ်မောင်မြတ်ဆယ်နှစ်နိုင်စားစီအစနစ်ဖြစ်ပါစေမမရှင်မဖြစ်ရလားမောင်မြတ်လာပို့တာပြန်ရင်ပြောတာရအောက်ကလူတွေအားလုံးမြင်ကြပါလားအမပြင်ထားတဲ့အချိုးပဲဝိုင်းနေပြပြမြင်နိုင်မမထားနိုင်လားပြီးတော့ကြီးတော့တယ်လေငါကလူကြီးဆိုင်ရပါမလားဒီကြားရဆက်နေနိုင်စားစီရအစင်းနေဆိုတော့ချင်းမေးမှာပုံစားတာဒီကြားရချက်တယ်လေကိုအော့ဖစ်တော်တော့မနော်ကောင်းပြီကိုကိုပဲအိမ်မှာတင်းတင်းသွားစားအောင်မေးဒီမှာနေတဲ့ခွန်ကြီးကတော့
ဒီအိမ်သားတွေနဲ့ပဲအတူတူစားသင့်နေခုတော့မျက်စိလည်းတိတ်နေပဲဆိုသလိုအိုးဒီပုံစံအတိုင်းလိုက်ဆိုရင်ဒီအိမ်မှာခုနှစ်ရက်မပြောနဲ့ဒီနေ့တောင်ပြောင်းပြီးဆင်းသွားရင်ကောင်းမှာဖြစ်တယ်ဗီဗီတိတ်ပါညီမကြီးတိတ်ပါဒီအိမ်သားတွေအတွက်ဘာမှစိတ်အနှောက်အယှက်မဖြစ်နေဘူးဘူဝေစိတ်ချမ်းသာတာကိုလည်းအားလုံးကညီညီတွေ့ချင်ကြပါတယ်အားလုံးကခွင့်လွှတ်ကြတယ်စိတ်ထဲမှာဘာမှမထားနဲ့နော်ညီမလေးနော်ချက်တိလေးနေမကောင်းဘူးဟမ်မမကောင်းပါလေကိုကဲကိုတို့ခိုးပဲအိမ်မှာထမင်းသွားစားကြမယ်နော်လာသွားကြစို့အာကိုသွားနေနော်ဝင်လိုက်ခင်မေဩဘာဖြစ်လို့လဲချက်တိရဲ့အတူတူသွားမယ်လေအမအကိုရက်လေးရောက်နေဒုက္ခပါပဲစိတ်နဲ့လိုက်တာအကိုကြီးခင်မစားပြီဗလားဟင်မစားသေးဘူးဒီမှလာစားတာဗမာစားဗမာစားနင်တို့ရောဩနင်တို့ကဟိုအိမ်မှာတွားစားမှာပေါ့ဘူဆိုတော့ဒီကအစားစားဒယ်စားနိုင်မှာလေဩအကိုကြီးဦးကိုကလည်းဒီဩဝီဝီသက်တဲ့နောက်တာနော်သွားစားပါကွယ်သွားစားပါဟာငါတမီးကိုရည်ပြီးငါတို့ကိုဆက်ဆက်တစည်းဆန်လိုက်တာအိုးဘာပဲဖြစ်ဖြစ်မပြောတာအကောင်းဆုံးပါပဲလေနှုတ်မွေတမီးလေးစစ်စင်းရည်ရုံနဲ့ဝေဝေညနေလေညူးနေတာဘာဖြစ်လို့လဲဟမ်ဖြစ်ပါဘူးဟုတ်တယ်ထားရပဲတော့ပြန်မယ်သုံးနည်းရောက်ကြရင်ပြန်မယ်ဘူဝီဒီဘက်အိမ်ပြောင်းစင်းရင်ဖီဖီတယောက်တည်းဖြစ်နေမှာမို့နေသားတစ်ချက်ဖြစ်အောင်နေပေးတာထင်ပါရဲ့ဟိုထားရကဝေးဖို့ပါပြောသေးတယ်ဟမ်အော်ဖီဖီစီကိုခဏခဏသွားကြည့်ဖို့မှားတယ်ကိုဟေးမားပါချင်မတွေ့စေချင်တော့ဘူးဝေးကိုချင်လုံးလို့ခုနှစ်ရက်တောင်အနေနဲ့နေခဲ့ရစိတ်ထဲမှာတိတ်တယ်လို့မတိုက်ချင်ဘူးဝေးကိုဆရာဝန်နဲ့ဆန်းသက်ချင်ဒါပေမဲ့လုံးလုံးဆယ်လို့မကောင်းသေးလို့ဒါပူပူကကမနေတာအကောင်းဆုံးပဲလေဝိဘယောဂအကူးဆက်မှများတော့ကိုတိတ်မရှိဟဲ့ဘာဖြစ်လို့မိုင်းနေရလဲဝိရဲ့ကို့ကိုပြောစမ်းပါဦးဝိရဲ့ပြောရှင်းမှုကိုနှောက်ရှက်မဲ့အရာအားလုံးကကို့အတွက်ကဘာရံဟောဒီချက်တိတ်လွတ်လွတ်လပ်လပ်နဲ့စိတ်ပူစရာစိတ်ညစ်စရာဆိုလို့လုံးဝကိုမရှိစရာဝိဆိုတဲ့ပန်းလေးအမြဲတမ်းလန်းဆန်းနေရအမြဲတမ်းမွှေးကြိမ်နေရအညိုးမခံဟိုဒီကဝေကလေးရဲ့ဘဝကိုစုပ်ပြေးလန်းဆန်းလောင်ဖန်တီးပေးနိုင်မယ်သူကကိုကလည်းဘသူများရှိအောင်မလဲဟုတ်တယ်နော်ချက်တိအသက်နဲ့ထက်တူမြန်နိုးနေတဲ့မျက်စိအောက်ကအပြောက်မခံမယူရနေတဲ့ကိုတယောက်ဝေ့ပေးမှအမြဲတမ်းရှိတယ်ဝေရဲ့ပြိုးစဲဟေ့ပြိုးကြီးပြိုးပြိုးဟာဒီလိုမှပေါ့ချစ်တော်တဲ့ရှင်ပေါင်းလို့ရှင်အခုတင်ဆက်သွားတဲ့မုန်းရီမဟုဆက်လိုက်ရဲ့ဒုတိယဆက်သိမ်းမင်းကိုမကြာရရဲ့ပိုင်းတင်ဖြတ်ချီမှာဖြစ်တဲ့အတွက်စောင့်ညော့အားပြတော်မူပါစီကြောင်းချစ်တော်တဲ့ရှင်ပေါင်းလို့ရှင်ရှင်ချမ်းမြေကြပါစီ